လူလူလက်ခံနိုင်တဲ့အခြေအနေတွေမရှိဘူးဆိုလို့ရှိရင်တော့တိုင်းပြည်ကပြက်ခါမှပြက်ရောပေါ့ကျွန်တော်တို့ကင်ထားတဲ့လက်နက်တွေနဲ့ကျွန်တော်တို့နိုင်ငံရေးရည်မှန်းချက်ရောက်တဲ့အထိတော့ကျွန်တော်တို့ပြက်ပြက်သားသားသွားမှာစစ်တပ်မှမဟုတ်ဘူးအားလုံးပဲဓာတူကြီးပဲခံနေရတာမဟုတ်တိုင်းပြည်လုံးရှင်းရှင်းပြောရင်ပြည်သူတွေကပိုတောင်ခံနေရတဲ့အနေထားပေါ့တိုင်းပြည်ရဲ့အနာဂတ်အရေးကိုတွေးပြီးတော့နှစ်ဖက်စလုံးလက်နက်တွေချရမယ်ဒါချသင့်တယ်အဲ့ဒါကြီးကိုနင်လားငါလားမလျှော့ဘဲနဲ့အားလုံးကသူသေးကိုသေးပေါ့နော်သူလဲသေးမယ်ကိုလဲသေးမယ်ဆိုနှစ်ဖက်လုံးကြံပါမယ်နောက်ထပ်ဒီလိုမျိုးနှစ်အနည်းငယ်ဆက်ရွေ့နေမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကတကယ့်ကိုတည်ပြီးပြင်းပြင်းကိုပဲနိုင်ငံပြတ်တစ်ခုဖြစ်သွားဟိုကျွန်တော်တို့အရာစကားနဲ့ပြောရင်ခြံထားရင်ရံများတယ်ဆိုတဲ့အထဲမှာအဲ့ဒါတွေပါတယ်နိုင်ငံရေးမှာတကယ်ကိုပဲကောင်းမွန်တဲ့ပြည်သူပြောင်းလဲမှုသွားမယ်ဆိုလို့ရှိရင်ခြံမထားနဲ့အားလုံးကိုဖိတ်ခေါ်ပြီးတော့သွားစေချင်တယ်ဒါကတော့ကျွန်တော်တဘောသားပေါ့ဖန်ဆီးထားတဲ့လူလူကောင်းဆောင်နဲ့တကွသမရာကြီးနဲ့တကွခြားနိုင်ငံရေးအကျဉ်းသားတွေကိုအကျုံးမဲ့ပြန်လွှတ်ရလူသားအရေးမြစ်တွေလည်းထိခိုက်ပျက်စီးဆုံးရှုံးတာအမှန်နဲ့နိုင်ငံတော်ရဲ့အရေးကြီးအဆောက်အအုံတွေလည်းအများကြီးဆုံးရှုံးသွားပြီဒီတိုင်းပြည်ကတကယ်တိုင်းပြည်ပြည်ကြီးစီကိုဥတည်နေဟုတ်ကဲ့သူ့ရဲ့ကံလန်းချက်အပေါ်မှာကျွန်တော်တို့ရဲ့သဘောထားပြောပါဆိုလို့ရှင်တော့မယုံကြည်ရဲဘူးဟုတ်ကဲ့ဘိုးနဂမင်္ဂလာပါခင်ဗျဟုတ်ကဲ့မင်္ဂလာပါကိုသတင်းနိုင်ရေမင်္ဂလာပါဟုတ်ကဲ့ဘိုးနဂပြီးခဲ့တဲ့စက်တင်ဘာ26ရက်နေ့ကစစ်ကောင်စီကနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနှီးရဖြေရှင်းဖို့ဆိုပြီးသူတို့ကံလန်းဖိတ်ခေါ်လိုက်တဲ့ကြေညာချက်ထွက်ပါတယ်အဲ့ဒီမှာဆိုရင် EAO တွေနဲ့ PDF ကိုအဓိကထားခေါ်တာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဘိုးနဂတို့ကလည်းဒါ PDF အဖွဲ့အစည်းတစ်ခုပေါ့နော်ခိုင်ခိုင်မာမာယက်တည်နေတဲ့အဖွဲ့အစည်းတစ်ခုဆိုတော့ဒီလိုမျိုးသူတို့ကြေညာချက်ထုတ်တဲ့အပြင်ပေါ့နော်ဘိုးနဂတို့ကိုဖိတ်ခေါ်တဲ့စာမျိုးအလိုကမ်းလှမ်းတဲ့စာမျိုးတီးတန့်ပို့တာမျိုးရှိလားဗျအဲ့လိုတော့မရှိပါဘူးသုံးဝမရှိသေးဘူးဟုတ်ကဲ့နောက်တစ်ခုကကြေညာချက်မှာပါတာကဆက်သွယ်ဆောင်ရွက်ဖို့ပေါ့နော်ဒီလိုမျိုးနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့စကားပြောဖို့ဆက်သွယ်ဆောင်ရွက်ဖို့ဆိုတဲ့အချက်တစ်ချက်လည်းပါတော့ဟိုဈာပွဲစားရေပေါ့ငြိမ်းချမ်းပွဲစားရေနဲ့လို့ကမ်းလှမ်းတာမျိုးရောရှိလားဗျအဲ့လိုလည်းမရှိသေးပါဘူးဟုတ်ပြီအဲ့တော့နောက်ထပ်တိလို့တာက तू ကဟိုသူဆောင်ဆွေးနွေးတာမျိုးမဟုတ်ဘူးသူကမ်းလှမ်းတာရွေးကောက်ပွဲသွားတော့မှဖြစ်တဲ့အတွက်နိုင်ငံရေးပါတီထောင်ပြီးတော့ဟိုနိုင်ငံရေးနည်းနဲ့ဖြည့်ရှင်းဖို့ဆိုတဲ့အချက်မျိုးပေါ့နော်အဲ့တော့ဘိုနဂါတို့အဖွဲ့အနေနဲ့ခုနကလိုပါတီထောင်ပြီးနိုင်ငံရေးလုပ်ဖို့စဉ်းစားချက်မျိုးအခုချိန်မှာရှိထားလားဗျကျွန်တော်တို့အနေနဲ့တော့အခုချိန် BNRA ကမူလနိုင်ငံရေးမူတွေမှာလည်းပါပြီးသားပေါ့နော်ကျွန်တော်တို့ကလောလောဆယ်တော့ဒီဒေါ်လာရေးပေါ့လက်နက်ကင်ဒေါ်လာရေးမှာစည်ရေးအဖွဲ့အစည်းတစ်ခုအဖြစ်နဲ့ပေါ်ပေါက်လာခဲ့တာဖြစ်တယ်လက်ရှိလည်းဒီစည်ရေးကိုအခြေပြုပြီးတော့နိုင်ငံရေးကိုပြောင်းလဲရမယ်စဉ်းစားချက်အပေါ်မှာဒါကျွန်တော်တို့အဖွဲ့ကြီးကလောလောဆယ်ရပ်တည်နေတာဖြစ်တယ်ဒီမှာပါတီတွေထောင်ပြီးတော့ဒီလိုသွားဖို့ကိစ္စတွေကတော့ခုလိုကာလမှာကျွန်တော်တို့လုံးဝစဉ်းစားမှာမဟုတ်စဉ်းစားပြစ်မှာမဟုတ်ဟုတ်ကဲ့အဲ့တော့သူ့ရဲ့ကံလန်းချက်ဖိတ်ခေါ်ချက်ပေါ်မှာဟိုသဘောထားကိုပြောမယ်ဆိုရင်ဟိုဘာတွေအဓိကထားပြောခြင်းလဲဗျဟုတ်ကဲ့သူ့ရဲ့ကံလန်းချက်အပေါ်မှာကျွန်တော်တို့ရဲ့သဘောထားပြောပါဆိုလို့ရှင်တော့မယုံကြည်ရဲဘူးဒီကံလန်းချက်ကအပြုသဘောဆောင်တဲ့ကံလန်းချက်ဆိုတာကိုတော့ကျွန်တော်တို့ကအတိအမှတ်ပြုပါတစ်ဖက်ကဒီအပြုသဘောဆောင်တဲ့ကံလန်းချက်ရှိနေပြီမယ်လို့တစ်ဖက်ကတကယ်ကိုပဲကြမ်းကြမ်းတမ်းတမ်းနေချောင်းနဲ့အကြမ်းဖက်တာတွေဆက်တိုက်လုပ်နေရှေ့မှာလဲယုံကြည်ဖို့ခက်ခဲတဲ့အခြေအနေတွေရှိခဲ့တဲ့အတွက်ဒီပေါ်မှာတော့ကျွန်တော်တို့ကလုံးဝစိတ်ဝင်စားမှုမရှိဘူးလို့ပြောချင်ပါဟုတ်ကဲ့လက်နက်ကင်တော်လိုင်းနဲ့ပဲဒါရီမန်းချက်တွေဆက်သွားမယ်အနေထားပေါ့နော်ဘိုးနဂါတို့ကဒါသူတို့ရဲ့ကမ်းလှမ်းချက်နဲ့ပတ်သက်ပြီးလဲဒါတော်များများအဖွဲ့အစည်းများများအားလုံးနှီးပါလာပေါ့နော်တချို့တလေတစ်ပွဲနှစ်ပွဲတော့ရှိပါတယ်အဲ့ဒါအပပေါ့အားလုံးကတော့လက်ခံနိုင်စရာအကြောင်းမရှိဘူးလို့သူတို့ပဲပြောကြတယ်ဆိုတော့အားလုံးကသဘောထားတူနေတာကိုတွေ့ရတယ်ဆိုတော့ဒီကမ်းလှမ်းချက်နဲ့ပတ်သက်ပြီးတော့ပေါ့နော်အသေးစိတ်သူတို့ခုနကဘိုးနဂါပြောသလိုအကြမ်းဖက် PDF ရှိမှတော့အကြမ်းဖက် PDF လို့သုံးထားတယ်ဆိုတော့စကလုံးအသုံးလုံးကအစပေါ့နော်ဟိုအခြေအနေကိုဟိုဖိတ်ခေါ်ချက်ကိုအသေးစိတ်လေ့လာပြစ်လာဘုန်းကားအနေနဲ့ဘာတွေပြောခြင်းလဲဒီကြီးညာချက်နဲ့ပတ်သက်ပြီးနောက်ထပ်အသေးစိတ်ပေါ့ပြောခြင်းတယ်ဆိုရင်ဘယ်ချက်တွေအဓိကထားပြောခြင်းလေးလဲဗျဟုတ်ကဲ့အဲ့ဒါတော့ပြောခြင်းသာရှိပါတယ်အခုနကဘုဒ္ဓရှင်နိုင်မေးသွားတဲ့အထက်မှာလက်နက်ကင်နီးနဲ့ပဲအဆုံးထိသွားမလားဆိုတဲ့စကားလုံးလဲညှက်ပါလိုက်တယ်ဒါကတော့ကျွန်တော်ပုံမှန်လင်းလင်းပြောရရင်ကျွန်တော်တို့ကတရားဥပဒေဆန်လို့မရပါအဓိကကလိုချင်တာရရင်လက်နက်နဲ့ပဲရရနော်ပြေဆုံးဆွေးနွေးမှုဒါယုံကြည်လို့မရဘူးဆိုပေမဲ့တော့ချွန်းချက်အရာပေါ့နော်ဟိုတခြားဘယ်နည်းနဲ့ပဲရရကျွန်တော်တို့ကညင်ညင်သာသာရရင်ပိုသဘောကျပါဟိုတိုင်းပြည်အထိနာတက်တာတာမရဘူးဒီကောင်လေးကိုအပြည့်ရှင်းရမယ်ဆိုတော့အမှုမျိုးဟိုတုန်းကဒါပြောခဲ့ကြပြီမယ်လို့နောက်ပိုင်းမှာကိုယ့်ရဲ့နိုင်ငံရေးအသည့်အမြင်အရာပြောင်းလဲလာတဲ့အချိန်တွေကကျွန်တော်တို့ကဒါတွေကိုတယောက်မကြံသုတ်တင်ရှင်းလင်းဖို့အပြန်အလှန်လက်ဆသုံးလုပ်ပြဖို့ဆိုတာကကျွန်တော်တို့ရဲ့မူလရည်ရွယ်ချက်မဟုတ်တိုင်းပြည်ကလိုချင်တဲ့အခြေအနေတည်းရရလာလို့ရှိရင်ဘယ်လိုနည်းနဲ့ပဲရရ
ပြန်ပြီးတော့စဉ်းစားချက်တွေရှိလာတာကျွန်တော်တို့ကဒါအတွေးကြောင်လေးလို့ပြောတာလည်းမဟုတ်ဘူးကိုကြောက်လို့ပြောတာလည်းမဟုတ်ဘူးเนาะပြောချင်တာကလက်နဲ့ကင်တယ်ဆိုတဲ့အခြေအနေကတော့မှန်ပါတယ်ဒါကကြမ်းကြမ်းတမ်းတမ်းနဲ့သွားရတဲ့အနေအထားပေါ့เนาะနိုင်ငံမှာအခြားစီးပွားရေးတွေလူနေမှုအဆောက်အုံတွေနောက်လူသားအချင်းမြစ်တွေအားလုံးကိုပျက်စီးထိခိုက်တဲ့နေပေါ့ဒါမလွှဲလာလို့ဒါရွေးချယ်နေရတာဒီနည်းနဲ့သွားရတာတော့မကောင်းဘူးပေါ့အခြားနည်းရှိရင်တော့ပိုကောင်းတယ်ဒါပေမဲ့ဒီချိန်မှာဒီလိုစကားပြောရင်လူတို့ကလည်းသိကြိုက်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့လူတို့ကနာကျင်နေကြပြီးသားပေါ့နော်။ဒီတဲ့ပျက်စီးစရာမရှိတော့ဘူးလို့ယူဆနေတဲ့လူတွေလည်းရှိတယ်။ဒါပေမဲ့ဒီတဲ့ပျက်စီးသွားနိုင်နော်။အဲ့ဒီအနေအထားတွေကြောင့်ကျွန်တော်တို့ကလက်နက်ကင်နဲ့နီးနဲ့မှပြီးလိမ့်မယ်လို့လုံးဝအချွတ်ချက်မရှိတူတန်ယူဆထားတာမျိုးတော့မဟုတ်ပါဘူး။နောက်ပြီးတော့မဲမတမာမှုကြောင့်သူတို့အာဏာသိမ်းပါတယ်လို့ပြောတဲ့အချိန်မှာမဲတဲ့ပိုသေးကြတဲ့လူတို့တွေကိုယ်တိုင်တတိုင်းပြည်လုံးလမ်းပေါ်မှာထွက်လာပြီးတော့ဒါကငါတို့ရွေးချယ်ထားတဲ့အစိုးရနော်။ငါတို့အတိအမှတ်ပြုထားတဲ့အစိုးရငါတို့မဲပေးထားတဲ့အစိုးရဆိုပြီးတော့တတိုင်းပြည်လုံးကထပြီးတော့ဆန္ဒပြခဲ့ကြတာဒါကတနည်းအားဖြင့်ဒီဆန္ဒပြခြင်းကနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ဖြည့်ဆင်းခြင်းလို့ပြောလို့ရတယ်စစ်တပ်ကမဲမသမာမှုကိုအကြောင်းပြပြီးတော့အာဏာသိမ်းတာကဒါကလက်နက်ကိုအားပြုပြီးတော့အကြမ်းဖက်ခြင်းအကြမ်းဖက်တဲ့အကြောင်းကိုပြောကြမယ်ဆိုလို့ရှင်လဲစတင်ပြီးအကြမ်းဖက်တာကကျွန်တော်တို့ပြည်သူမဟုတ်စစ်တပ်ပဲလို့ပြောရလိမ့်မယ်ဒီအခြေအနေတွေကဘာကြောင့်ပဲဖြစ်ခဲ့ဖြစ်ခဲ့ပေါ့နော်ဒီအချိန်မှာတော့ခုနကသူတို့ပြောသလိုလူသားအရင်းမြစ်တွေလည်းထိခိုက်ပျက်စီးဆုံးရှုံးတာမှန်တယ်နိုင်ငံတော်ရဲ့အရေးကြီးအဆောက်အအုံတွေလည်းအများကြီးဆုံးရှုံးသွားပြီဒီတိုင်းပြည်ကတကယ်တိုင်းပြည်ပြက်ကြီးစီကိုဥတည်နေအဲ့ဒီအနေအထားကိုပြုပြင်ဖို့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့တကယ်စစ်စစ်မှန်မှန်ပြန်စဉ်းစားပါလေဆိုရင်လည်းဒါကကောင်းမွန်တဲ့စဉ်းစားချက်ဖြစ်တယ်ဘုန်းကားအနေနဲ့ဆိုရင်ဘလို့အခြေအနေဘလို့ condition မျိုးတွေဆိုလို့ရှိရင်ဒီလိုမျိုးတွေ့ဆုံဆွေးနွေးတာပဲဖြစ်ဖြစ်နိုင်ငံရေးနည်းရဖြည့်ရှင်းတာကိုလက်ခံနိုင်မယ့်အခြေအနေရှိလေဗျတကယ်လားသူတို့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့သွားကျင်တယ်ဆိုလို့ရှိရင်ပထမဆုံးလုပ်ရမှာကလေရင်နဲ့ပုံချဲတာတွေရက်ပြီးတော့ဖမ်းဆီးထားတဲ့လူထုကောင်းဆောင်တဲ့တကွသမရာကြီးနဲ့တကွချားနိုင်ငံရေးအကျဉ်းသားတွေကိုအကျုံးမဲ့ပြန်လွှတ်ရအကျုံးမဲ့ပြန်လွှတ်ပြီးတဲ့အခါကျတော့နောက်တစ်ထပ်ပြောရမယ့်စကားကစစ်တပ်ကစစ်တမ်းလျှောက်ကိုကျွန်တော်တို့ပြန်မယ်ဒီကြားထဲမှာကျွန်တော်တို့ရဲ့ကျူးလွန်ခဲ့မိတဲ့အပြစ်တွေကိုလည်းတရားမျှတတဲ့ပြစ်ဒဏ်ကိုကျွန်တော်တို့ခံယူမယ်။အဲ့လိုမျိုးဆိုလို့ရှိရင်ဖြစ်နိုင်ခြင်းရှိတယ်။အဲ့ဒီလူထုကောင်းဆောင်တဲ့နိုင်ငံရေးအကျဉ်းသားတွေလည်းလွတ်ပြီးတော့လူထုကအရေးပေါ်ယာယီရွေးချယ်လိုက်တဲ့အစုအဖွဲ့တွေပုံကူတွေကနေပြီးတော့ဥဆောင်ပြီးတော့ဒီလိုမျိုးတရားမျှတတဲ့ရွေးကောက်ပွဲတွေကိုအားလုံးပေါင်းစည်းပါဝင်ပြီးတော့ဖန်တီးရမယ်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်ထင်တယ်ဒါကယုံကြည်နိုင်စရာအခြေအနေဖြစ်လိမ့်မယ်ပေါ့။အဲ့လိုမဟုတ်ဘဲနဲ့ဆိုလို့ရှိရင်တော့ခါတိုင်းလိုပဲအခြေဆွဲတာမျိုးပေါ့ကမ္ဘာမြင်ကွင်းမှာကြတော့လေသူတို့ဘက်ကဒီနိုင်ငံရေးကိုပြင်ကျင်းတဲ့အနေနဲ့ပြင်ဆင်ကျင်းပါလေဆိုတဲ့ပုံစံမျိုးဒီဘက်တစ်ဖက်လေးကိုပဲဖြတ်ပြီးတော့သူတို့ကိုသူတို့မြင့်ပြီးတော့တစ်ဖက်ကိုကြတော့အကြမ်းဖက်ဆိုတဲ့စကားလုံးအနေနဲ့တဆင့်နှိမ်ပြီးတော့ခံပြနိုင်ငံရေးကံလမ်းမှုပဲဖြစ်လိမ့်မယ်ဒါကယုံကြည်စရာအကြောင်းလဲဖြစ်လာမှာမဟုတ်ဘူးလို့ကျွန်တော်ကအဲ့ဒီမှာမြင်တာရှိတယ်ဟုတ်ကဲ့အဲ့တော့ဒီကြေညာချက်ထုတ်ပြီးဗိုလ်ချုပ်စော်မင်းထွန်းကထက်ဆင့်သူရှင်းလင်းတာရှိတယ်လေနော်အဲ့ဒီပုံပါ तू ကဟိုပြည်သူတွေကတပူပေါ်နှစ်ပူဆင့်နေရတဲ့အခြေအနေဖြစ်နေတယ်ခုနကဟိုတိုင်းပြည်ကလည်းတော်တော်လေးကိုဆုတ်ယုတ်သွားပြီပေါ့နော်အကုန်လုံးထိခိုက်ပျက်စီးမှုတွေနဲ့အဲ့တော့ तू ကငင်းချင်းလမ်းကြောင်းကိုရှောက်ဖို့ तू ကမေတ္တာရက်ခံတာစကားလုံးကို तू ကမေတ္တာရက်ခံတယ်ဆိုပြီးပြောတာလေဆိုတော့အဲ့ဒီပုံမှာရောသူတို့ပြော့ပြောင်းလာတယ်လို့မြင်လာပုံငကားအနေနဲ့ပေါ်လွင်လာသူတို့မေတ္တာထားတယ်ဆိုတာတကယ်ပေါ်လွင်လာအဲ့ဒီပုံမှာဘာပြောချင်လဲဟုတ်ကဲ့စကားကမေတ္တာစကားလည်းမှန်တယ်ထိုက်အလျောက်လည်းဒါကစဉ်းစားစရာတွေပါကျွန်တော်တို့တိုင်းပြည်မှာလူသားအရင်းမြစ်တွေလည်းပျက်စီးနေအများကြီးပေါ့ရှိမှလည်းကျွန်တော်တို့ပြောခဲ့တဲ့အခြေခံအဆောက်အအုံတွေအရေးကြီးတဲ့အခြေခံအဆောက်အအုံတွေလည်းပျက်စီးနေစီးပွားရေးအလွန်အမင်းဆုပ်ယုပ်သွားတယ်သို့ရင်စရာအခြေအနေတွေကြီးပါပဲနောက်ထပ်ဒီလိုမျိုးနေ့အနေငယ်ဆက်ရွေ့နေမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံကတကယ့်ကိုပြည်ပြည်ပြင်းပြင်းကိုပဲနိုင်ငံပြတ်တစ်ခုဖြစ်သွားဒါမဲ့တစ်ခုရှိတာကမေတ္တာရက်ခံတယ်ဆိုတဲ့ဇာတ်ကလှည့်ပြားမှုမဖြစ်ဖို့လူတွေဗျတစ်ဖက်နဲ့တစ်ဖက်လက်နက်ကင်ချနေတဲ့အချိန်မှာကိုထင်တဲ့လောက်မလွယ်ကူတော့တဲ့အချိန်ကျမှမေတ္တာစကားပြောတယ်တစ်ဖက်ကိုလက်နက်ချခိုင်းပေမဲ့ကိုကကြတော့ကိုလက်ထဲကလက်နက်ကိုကြတော့ပို့ပြီးတော့ကြစ်ကြစ်ပါအောင်ဆုပ်တယ်ဖြစ်နိုင်ရင်နောက်ထပ်တစ်လက်တောင်မှကောက်ကင်ထားသေးတယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒါကြတော့တစ်ဖက်ကလည်းဘယ်မှာယုံကြည်နိုင်မလဲဟုတ်ပြီကျွန်တော်ခုနကပြောသလိုပဲဒီမေတ္တာဆန်တဲ့စကားကိုပြောကြမယ်ဆိုလို့ရှိရင်ကျွန်တော်တို့နှစ်ဖက်စလုံးလက်နက်တွေချရအောင်ဘိုင်းပြည်ရဲ့အနာကအရေးကိုတွေးပြီးတော့နှစ်ဖက်စလုံးလက်နက်တွေချရမယ်ဒါချသင့်တယ်ကျွန်တော်တို့လည်းချမယ်သူတို့လည်းချတကယ်ကိုပဲထင်တာမြင်တာတဲ့ပုံတံတန်တွေတော့ဖန်တီးရစကလုံးနေနဲ့ပဲပြောပြီးတော့သူများကိုပဲလက်နက်တွေ
ချခိုင်းပြီကိုကလမ်းနဲ့တည်းပို့ပြီးပြင်ဆင်နေတယ်။အာကိုကျန်းစရာရှိတာတွေကကျတော့ဆက်ကျန်းနေတယ်ဆိုရင်ဒါကဒါကလုံးဝလက်ပြားမှုလိုပဲပေါ်ပေါ်တင်တင်တွေးရမှာပေါ့။ဒီတိုင်းပြည်ကတကယ်လည်းပျက်စီးသွားနိုင်ပါတယ်။ဒါပေမဲ့တခုမျှော်လင့်လို့ရတာကတော့ကျွန်တော်တို့နိုင်ငံကဘာနဲ့တူနေလဲဆိုတော့အမြင့်ကနေအပြည့်ပြည့်ကျွတ်ပြီးတော့လဲသွားတဲ့သစ်ပင်ကြီးနဲ့တူတယ်။လဲတော့လဲနေပြီ။ဒါပေမဲ့အဲ့ဒီသစ်ပင်ကြီးကနောက်ထပ်ပြောင်းလဲသွားတဲ့ပုံစံကဟိုဒေသလှပပြီးတော့အသုံးဝင်တဲ့ pre-boga တွေလိုမျိုးဖြစ်သွားမှာဆိုရင်တော့ကောင်းမွန်တဲ့အခြေအနေလို့ပြောရမှာပေါ့။ဟိုကျွန်တော်အမြင်မှာဟိုအဲ့လိုမဟုတ်ဘဲနဲ့အခြားသူတွေရဲ့လောင်စာဖြစ်သွားမယ်ထင်းဖြစ်သွားမယ်ဆိုရင်တော့တကယ်အဆင်မပြေဘူး။ချက်ကောင်းလည်းဖြစ်သွားနိုင်တာပဲ။အဲ့ဒီဖြစ်သွားခြင်းလည်းတရားခံကဘယ်သူလဲမေးလို့ရှိရင်လက်နက်ကင်ပြီးစတဲ့အကြမ်းဖက်ခဲ့တဲ့လူကတရားခံပဲ။အဲ့တော့ဆိုလိုချင်တာကအကြမ်းဖက်ဆိုတဲ့ဇာတ်ကိုတစ်ဖက်ကိုပဲခေါင်းစဉ်တက်မနေပဲနဲ့စဉ်စဉ်ငါးငါးပြန်စဉ်းစားပြီးတော့ကျွန်တော်တို့နှစ်ဖက်စလုံးကလက်နက်ချတဲ့နဲ့လက်နက်ချပြီးတော့ရှင်းတာမြင်တာတဲ့စေတနာတွေနဲ့ရှင်းတာမြင်တာတဲ့နိုင်ငံရေးပြင်ဆင်ကြောင်းလဲမှုတွေအရွေ့တွေကိုဖန်တီးတဲ့သူတို့ပြောနေတဲ့စကလုံးတွေအတိတ်ပဲကိုလက်ခံတယ်ဒါပေမဲ့နောက်ကွယ်ကရည်ရွယ်ချက်တွေကိုကျွန်တော်တို့ကမယုံဘူးနောက်တစ်ခုကကျတော့အခုသူတို့ရဲ့ဖိတ်ခေါ်ကမ်းလှမ်းချက်မှာအဓိကကသူက ERO တွေနဲ့ PDF တွေကိုပဲသူကအဓိကတည်ပြီးပြောထားတာပေါ့နော် NUG တို့ခုန NUCC တို့နောက်ပြည်နယ်တွေမှာဖွဲ့စည်းထားတဲ့ဂျာကာလာအတိုင်းအမြံကောင်စီတွေဒီဟာတွေအခန်းကဏ္ဍကိုထည့်ဖို့မတွက်တာဟိုလက်နက်ကင်တာတဲ့ဖွဲ့စည်းတွေကိုပဲ PDF ဆိုတာပထမဦးဆုံးလို့ပြောနိုင်မှာထင်တယ်နော်ဟိုစကားပြောဖို့နိုင်ငံနည်းရဖြည့်ရှင်းမှုကမ်းလှမ်းနေဆိုတာဆိုတော့အဲ့ဒီပုံမှာရောဘုန်းကဘယ်လိုမျိုးသဘောထားရှိလဲဘုန်းကတကယ်အထင်ကရ PDF အဖွဲ့လေတခုဖြစ်တာဟုတ်ဆိုအဲ့ဒီပုံမှာဘယ်လိုမျိုးခံယူလဲဘယ်လိုသဘောထားမျိုးရှိတယ်လို့ပြောနိုင်မလဲအဲ့ဒီကမ်းလှမ်းမှုကတော့တို့ကခေါင်းစဉ်ရွေးချယ်တဲ့နေရာမှာလက်တွေ့ကြတဲ့အဖွဲ့အစည်းတွေကိုပဲတို့ကဦးစားပေးပြီးတော့ရွေးချယ်လိုက်တဲ့သဘောလို့တော့မြင်ပါပါဇက်တယ်မဟုတ်ဘဲနဲ့အသက်တွေဘဝတွေချရင်းပြီးတော့သူတို့နဲ့ထိတ်တိုက်ရင်ဆိုင်နေရတာပဲသူတို့ကိုယ်တိုင်လည်းသိတယ်အဲ့တော့မြေပြင်မှာလက်တွေ့ကြတာတွေကိုစဉ်းစားတယ်လို့ပုံမြင်တယ်နောက်ပြီးတော့တခုကဒါကနိုင်ငံရေးအရာသူတို့အခြားစဉ်းစားချက်တခုပေါ့နော်ထိန်ချန်ပြီးတော့စဉ်းစားထားတဲ့အချက်လည်းရှိကောင်းရှိမှာပေါ့ဘာပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ပြောလိုတာကတော့တိုက်တွန်းလိုတာကတော့တကယ်သာဒီလိုမျိုးကောင်းမွန်တဲ့နိုင်ငံရေးအရေးကိုသွားမယ်ဆိုလို့ရှိရင်မြေပြင်မှာလက်နက်ကင်ထားတဲ့အဖွဲ့တွေတင်မဟုတ်ဘဲနဲ့နိုင်ငံရေးအစုအဖွဲ့အားလုံးပေါ့နော်ဟိုဖိတ်ခေါ်ပြီးတော့သွားစေချင်တယ်အဲ့လိုမဟုတ်လို့ရှိရင်တခုခုခြံထားရင်ဒါကဟိုကျွန်တော်တို့အရာစကားနဲ့ပြောရင်ခြံထားရင်ရန်များတယ်ဆိုတဲ့အထဲမှာအဲ့ဒါတွေပါတယ်နိုင်ငံရေးမှာတကယ်ကိုပဲကောင်းမွန်တဲ့ပြည်သူပြောင်းလဲမှုသွားမယ်ဆိုလို့ရှိရင်ခြံမထားနဲ့အားလုံးကိုဖိတ်ခေါ်ပြီးတော့စင်နာမြင်နာတဲ့ပွင့်လင်းတဲ့ပုံစံနဲ့သွားစေချင်တယ်ဒါကတော့ကျွန်တော်တဘောသားပေါ့ဟုတ်ကဲ့နောက်တစ်ခုစဉ်းစားချက်ကစစ်ကောင်စီကဟိုအဖက်ဖက်ပေါ့စီးရဲရောစီးပွားရဲရောတကယ်ကိုရှုံးနေရင်ဆိုင်နေရတာလေသူတို့မှာသွားဖို့လမ်းကြောင်းအရာဟိုထွက်ပေါက်ရသူတို့ဒီလမ်းကြောင်းကိုသွားမှရတော့မဲ့အနေထားကြောင့်အခုလိုစတင်လာတယ်လို့သုံးသပ်မှုတွေလည်းရှိတယ်ဆိုတော့အဲ့ဒီဟာကိုဘယ်လောက်မှန်မလဲပုံငကားနေနဲ့ပါပြောခြင်းလဲဒါပေမဲ့စစ်ကောင်စီအနေနဲ့မဟုတ်ဘူးဗျတိုင်းပြည်အနေနဲ့ကိုပဲအားလုံးကတော့အချက်တဲဘက်အပြက်စီဘက်ကိုသွားနေတာစစ်တပ်မှမဟုတ်ဘူးအားလုံးပဲကျွန်တော်တို့ကဒီဟာသူကြီးပဲခံနေရတာမဟုတ်တိုင်းပြည်လုံးဒီကနေ့ပြည်သူတွေရှင်းရှင်းပြောရင်ပြည်သူတွေကပိုတောင်ခံနေရတဲ့အနေထားပေါ့စစ်တပ်အနေနဲ့တော့သူ့ရဲ့မူလအခြေအနေတွေနဲ့စာလို့ရှိရင်တော့ဟိုလုံးဝအထည်ကြီးပြတ်ဖြစ်သွားတဲ့အနေအထားလည်းမှန်ပါတယ်။သူတို့စဉ်းစားရမှာကလည်းလောလောဆယ်ကိုယ့်ချက်တဲမှုကြောင့်စကလုံးကောင်းလေးတွေရှာပြီးတော့နိုင်ငံရေးထွက်ပေါက်ရှာတာမျိုးနိုင်ငံရေးအချိန်ဆွဲတာမျိုးမဟုတ်ဘဲနဲ့ဒီချက်တဲမှုတွေဒီအပျက်စီးတွေကတိုင်းပြည်နဲ့လူလူစီကိုဥတီနေတယ်။ဒါကငါတို့ပြင်မရမယ်ဆိုတဲ့နောင်တာမျိုးနဲ့ဒီစဉ်းစားချက်တွေကိုဖြစ်လာတာမျိုးပိုပြီးဖြစ်စေခြင်းနဲ့တကယ်လို့ဒီကုနာဘုန်းတကားပြောသလိုဟိုအကြက်တဲကကြီးလာပြီစစ်တပ်မှမဟုတ်ဘူးဟိုပြည်သူတွေကအစနော်အားလုံးကပပောင်းဆိုအကြက်တဲဖြစ်လာပြီတိုင်းပြည်ကဆိုဒီလမ်းကြောင်းကသွားမှရတော့မယ့်အခြေအနေမျိုးပေါ့စစ်ကောင်စီကတွတ်တယ်ဆိုရင်နောက်ထပ်ဒီချက်ပို့ပြီးပျော့ပြောင်းတဲ့အလျှော့ပေးမှုတွေများတဲ့ကမ်းလှမ်းမှုတွေဖြစ်လာနိုင်မလားဖြစ်လာမယ်ဆိုရင်ရောဘုန်းတကားတို့ဘယ်လိုမျိုးစဉ်းစားမလဲတကယ်လားစစ်မှန်တဲ့စေတနာတိုင်းပြည်ပေါ်မှာရှိတယ်ဆိုလို့ရှိရင်ဒီတဲ့ပျော်ပြောင်းနေဆိုတာတဲ့ဒီတဲ့ပို့ပြီးတော့သင်္နာမြင်နာရှိတဲ့ပို့ပြီးတော့ဒုံကြည်စိတ်ချစရာအကောင်းတဲ့ကံလန်းမှုတွေအဲသူတို့ပို့စဉ်းစားလာမှာကျွန်တော်အကြံပေးနိုင်တာတဲ့ပို့ပြီးတော့ပြည့်စုံကောင်းမွန်တဲ့အချက်တွေကိုဒါအခြားသူတွေလည်းပြောလာကြမှာအဲ့ဒီဟာတွေကိုလက်ခံစဉ်းစားပြီးတော့အခြေအနေသစ်တွေနဲ့ထပ်ပြီးတော့သူတို့ပို့ဖန်တီးလာမှာဒါကတော့တိုင်းပြည်နဲ့လူတို့ပေါ်မှာတကယ်စေတနာရှိခဲ့ရင်ပေါ့နော်တကယ်စစ်မှန်တဲ့စေတနာဖြစ်ခဲ့ရင်ရှိလာမှာကျွန်တော်တို့ကဒါတကယ်ပြောတာပဲလေကျွန်တော်တို့အသက်တွေဘဝတွေကိုရင်းပြီးတော့ကျွန်တော်တို့ပြည်သူလူထုအတွက်တိုက်ပွဲဝင်ခဲ့ပြီးဒီကနေ့ထိလဲကျွန်တော်တို့ကမသေးသေးလို့အသက်ရှင်နေတာ
အဲ့ဒီအသက်ကိုကြောက်ပြီးတော့လဲကျွန်တော်တို့ကလွတ်ရလွတ်ချောင်းရှာပြီးတော့ဘယ်မှထွက်သွားမှာဘယ်မှထွက်ပြန်မှာလဲမဟုတ်မကြောက်ဘူးဒါပေမဲ့လို့ကျွန်တော်တို့ကြောက်တာရှိတယ်တိုင်းပြည်မှာအခြေခံအဆောက်အအုံတွေလူသားအချင်းမြစ်တွေစီးပွားရေးစသဖြင့်အစအစရရရိုယွန်းပျက်စီးနေပြီအဲ့ဒါကြီးကိုနင်လားငါလားမလျှော့ဘဲနဲ့အားလုံးကသူသေးကိုသေးပေါ့နော်သူလဲသေးမယ်ကိုလဲသေးမယ်ဆိုတော့နှစ်ဖက်လုံးကြံပါအဲ့ဒီအနေထားမျိုးကိုတော့သေတူတာမစဉ်းစားပါဘူးအားလုံးသဘောကျတဲ့မျှတာတဲ့အခြေအနေတစ်ခုရလာခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကလည်းဒီအပေါ်မှာပြည်သူနဲ့အတူတူကျွန်တော်တို့လက်နက်တွေကိုချပြီးတော့စဉ်းစားဖို့ရှိပါဟုတ်ကဲ့ဗုဒ္ဓကအဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်အခုခုခံတော်လှန်စစ်ဆင်နွှဲလာတာ3နှစ်ကျော်လေးနှစ်ရောက်တဲ့အခါမှာစစ်ကောင်စီဘက်ကတစုံတရာအလွှဲအပြောင်းတစ်ခုကိုစ조사ကျင်ပုံရတဲ့ဒီနေ့အခြေအနေမှာဗုဒ္ဓကတို့ BNR အနေနဲ့ဘယ်လိုမျိုးစဉ်းစားချက်ထပ်ပြီးအသစ်ထွက်လာလဲနောက်ထပ်ဘယ်လိုပြုပြင်ပြောင်းလဲမှုတွေဖြစ်လာနိုင်မဲ့အလှဲပြောင်းဖြစ်လာနိုင်မဲ့အခြေအနေရှိတယ်လို့မျှော်လင့်လဲအဲ့လိုဖြစ်လာတဲ့ပုံမှာရောဘယ်လိုမူဝါဒတွေချမှတ်ပြီးသွားမလဲဆိုတာကိုလူတို့ရောပေါ့တခြား EEO တွေရောတခြားတော်လိုင်းအဖွဲ့စည်းရောဘာသတင်းစကားမျိုးပေးလို့လဲကဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့မှာမာမျိုးသားဒေါ်လာရေးတက်မတော်လို့ဖွဲ့ပြီးတဲ့နောက်မှာအဖွဲ့ခင်ကြေရပါတော့ကျွန်တော်တို့မှာကျွန်တော်တို့မျှော်လင့်တဲ့နိုင်ငံရေးမှုတွေစည်ရေးမှုတွေရှိပြီးသားပဲအဲပြောရမယ်ဆိုရင်တော့နိုင်ငံရေးမှုမှာတော့ကျွန်တော်တို့ဖက်ဒရယ်ကိုဥတည်ပြီးတော့စဉ်းစားချက်တွေနဲ့ဒီဟာကိုခိုင်ခိုင်မာမာမူဝါဒချမှတ်ထားတာရှိတယ်ဒါပေမဲ့အဲ့ဒီအနေထားကနောက်တစ်ဆင့်မှာပဲပြန်ကြော်စဉ်းစားရတော့မယ်အနေထားဖြစ်သွားတယ်လက်ရှိအတိုင်းပြည်မှာတော့ပြောရရင်နှစ်ဖက်စလုံးကအကြက်တဲအခြေအနေကိုရောက်နေတယ်လူတို့ရောဒါတစ်ဖက်ကစစ်တပ်ရောနောက်ဒေါ်လာရေးအင်အားစုတွေရောအကြက်တဲဆိုတာတဲ့ဟိုနှစ်ဖက်စလုံးကပျက်စီးယိုယွမ်းမှုတွေဖြစ်နေတယ်လို့ပဲပြောရမှာပေါ့အဲ့ဒီအနေထားမှာဒီစစ်တပ်ကအခုလိုမျိုးကမ်းလှမ်းလာတာရှိတယ်အဲ့တော့တဲ့တဲ့လေးပြောရလို့ရှိရင်ကျွန်တော်တို့ကလူတို့လက်ခံနိုင်လောက်တဲ့အကြောင်းအရာတွေရှိလာလဲဆိုလို့ရှိရင်လူတို့ရဲ့ဆန္ဒနဲ့အညီကျွန်တော်တို့အခြားပြောင်းလဲစဉ်းစားချက်တွေရှိလာမှာအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်တော့လူတို့လက်ခံနိုင်တဲ့အခြေအနေတွေမရှိဘူးဆိုလို့ရှိရင်တော့တိုင်းပြည်ကပြက်ခါမှာပြက်ရောပေါ့ကျွန်တော်တို့ကင်ထားတဲ့လက်နက်တွေနဲ့ကျွန်တော်တို့နိုင်ငံရေးကြီးမားချက်ရောက်တဲ့အထိတော့ကျွန်တော်တို့ပြက်ပြက်သားသားသွားမှာဟုတ်ကဲ့ဗုဒ္ဓကကျေးဇူးတင်ပါတယ်အခုလိုစစ်ကောင်စီရဲ့ဟိုနိုင်ငံရေးကဖြည့်ရှင်းဖို့ဆိုတဲ့ကမ်းလှမ်းချက်နဲ့ပတ်သက်ပြီးဗုဒ္ဓကတို့ရဲ့ BNR နဲ့ရဲ့သဘောထားကိုအခုလိုပြုံးပွင့်နေနေရှင်းပြပေးတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဗျာ